မင်္ဂလာပါနှွေဦးမှန်ကူကွယ်များအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီအစီအစဉ်မှာတင်ဆက်နေကြကျွန်တော်နဲ့ကိုနေဖုံးလက်ကနေပြီးတော့နှွေဦးတော်လှန်ရေးကြီးရဲ့လက်ရှိအခြေအနေတွေကိုစူးစီးသုံးသပ်တင်ဆက်ပေးသွားမှာဖြစ်ပါတယ်ကိုနေဖုံးလက်မင်္ဂလာပါခင်ဗျာဟုတ်ကဲ့ဆောင်းမင်္ဂလာပါဗျာဒီတစ်ပတ်တော့ကျွန်တော်ကဘာသွားသတိရလဲဆိုတော့ပြီးခဲ့တဲ့အပတ်စဉ်မှာကိုနေဖုံးလက်ပြောခဲ့တဲ့ဒီစကားလေးကိုကျွန်တော်ဒါနဲ့စကြင်တယ်ဗောလေအဲ့ဒီမှာဆိုရင်ဒီကျွန်တော်တို့ရဲ့ဒီလွတ်မြောက်နေမီစုမှုနေမီတဲ့ကိုဒီမင်းအောင်လိုင်းလာရဲ့လာကြည့်လို့ကိုနေဖုံးပြောခဲ့တာရှိတယ်เนาะအဲ့ဒီမှာဆိုရင်သူ့ကိုကျွန်တော်တို့နေမီတဲ့လာရင်ဖမ်းပြီးတော့ဟိုစီရင်လို့ရရင်တရားစီရင်ပြစ်မယ်ဆိုတော့အဲ့တော့ဘလို့စီရင်မလဲပေါ့အဲ့ဒါလေးကျွန်တော်နည်းနည်းစိတ်ဝင်စားတာဟုတ်哦ဒီနေ့ပဲ online ပေါ်မှာစာလေးစောင်ဖတ်လိုက်ရတယ်ပေါ့เนาะအဲ့စာတွေကဟိုရေးတာလေးတော့တတိရတာပေါ့เนาะအဲ့စာတွေမှာရေးတာဘလို့ရေးထားလဲဆိုတော့တော်ပြည်သူတွေကတော်တော်နာနေပြီပေါ့เนาะနာနေတော့ဟိုငါမျက်စိရှိမှလားလာကြည့်ပါလားငါကတော့တွေ့ရတင်ကြိုင်ဒါမဆိုင်မဲဆိုတော့ပုံစံမျိုးပေါ့နော်ဒီလိုဖြစ်နေတဲ့ဒါပြည်သူတွေကတော်တော်လေးတော့များနေတဲ့အနေအထားမျိုးဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကသာဖမ်းမယ်စီရင်မယ်ပြောတာပေါ့နော်ဒါပေမဲ့တကယ်တမ်းကျတော့ကိုတော်ဖမ်းခြင်းရလိုက်ပါမလားပေါ့နော်ဒီလိုတော့စဉ်းစားမိတယ်ဟောဒါကလေဒါကစကားဖြစ်ပြောတာပါနော်ဒါပြည်သူရဲ့ဒေါသကတော့ဒီလောက်အခြေအနေရှိနေတယ်ဆိုတော့ကျွန်တော်ပြောပြတာဒါပေမဲ့တကယ်တမ်းကျတော့လေဒါကျွန်တော်တို့ကတရားဝင်ဆိုရလည်းဖြစ်တယ်နောက်ပြီးတော့ကျွန်တော်တရားလက်လို့လုပ်လို့မရဘူးပေါ့နော်တကယ်ရှိထားတဲ့တရားဥပဒေတွေနဲ့အညီပေါ့နော်ဒါဖန်စီပြီးတော့အစီရင်ဆောင်ရမှာဖြစ်ပါတယ်ဗျဟုတ်ကဲ့ပါဟိုဘာကြောင့်ဒီလိုမေးရလဲဆိုရင်ပြီးခဲ့တဲ့ဒီအပတ်စဉ်မှာလည်းเนาะဒီအပေါ်မှာပြည်သူတွေကလည်းအဲ့ဒီအကြောင်းအရာကိုတော်တော်စိတ်ဝင်စားတာတွေ့တယ်ဗျเนาะကျွန်တော်တို့ဒီမှာ comment နေရအောင်ပေါ့နော်အားလုံးဝိုင်းရေးတာတွေ့လို့ဒါလေးနဲ့ကျွန်တော်စလိုက်တာပါအဲ့တော့အခုကျွန်တော်ဆက်ပြီးတော့ဒီသွားကျင်တာဒီ NCA ပေါ့နော်အခုလက်ရှိဒီအခြေအနေမှာဆိုရင်ဒီစစ်တပ်ကသူတို့ရဲ့တရားမဝင်မှုတွေသူတို့ရဲ့ဒီအကြမ်းဖက်မှုတွေဒါတွေကိုသူကဖုံးကွယ်ဖို့အတွက်ဒီ NCA ကိုသူကအသုံးချပြီးတော့ဒီ၈နှစ်ပြည့်ဒီ NCA အခမ်းအနားပွဲကြီးကိုဟိုနေပြည်တော်မှာလုပ်ခဲ့တာတွေ့တယ်ပေါ့နော်တကယ်တော့ဒီပွဲကလည်းဟိုတာမန်အဖြစ်ကြည့်ရင်တော့တော်တော်ခံခံနားနားလုပ်သွားတာပေါ့ဗျာဟိုဆိုလိုတာကတော့ဒီပေါ်မှာပြည်သူတွေကတော့လုံးဝစိတ်ဝင်စားပါဘူးတော့ဒီလိုပဲနိုင်ငံရေးအင်အားစုတွေတခြားတကယ်တိုင်းရင်းသားအင်အားစုတွေကလည်းဒီပုံမှာတော့ဘယ်သူမှလည်းစိတ်ဝင်စားထောက်ခံတာမရှိဘူးအဲ့တော့ဒီပုံမှာဟိုကိုနေဖုံးလက်ဒီပွဲနဲ့ပတ်သက်ပြီးဘာပြောချင်လဲဗျာဟုတ်ကိုစောဟိုဟာမီးရှို့မီးပန်းလွတ်တာမြင်မှုလားမသိဘူးအဲ့မီးရှို့မီးပန်းလွတ်တယ်ဆိုတဲ့ဟာကတော်တော်များမီးရှို့မီးပန်းလွတ်ပြီဆိုရင်ဟိုအပေါ်ကငေါ့ကြည့်တာပေါ့နော်ပုံမှာတော့ရှီးရတာဖောင်းအောင်ပေါ့ပြီးအရန်လှတာပေါ့နော်တကယ်တော့မီးရှို့မီးပန်းတကယ်လွတ်တဲ့အချိန်မှာဆိုရင်အဲ့အောက်ချိန်မှာကไอ้นามายางงวยเหรอเนาะนอกไปแล้วดีมีซ่าเหรอนอกไปแล้วมีโกเหรอตะแกะโหจี้แยเสียไม่ใช่อูเนาะไอ้ออกฉิมมามีชุบมีมากูสนัดดันชุบออกได้ดูอ่ะเออเมย์ออนไลน์เนี่ยดิ7เนี่ยดิ NCA ป่วยนี่อ่ะจนเราก็တော့มีชุบมีมาหลุดตาเนี่ยตลอดเซ็นเลยรู้ပြောเลยอ่ะคุณน่ะปอยันจี้เห็นเนาะหายางออกคันได้ยางออกหลับป่ะเลยปะเนาะだแม้อะไรนี่อกลงก็ตะแกะนั้นออกฉิมมาบาดิขึ้นนี่แหละเนาะยางงวยเหวี่ยไปแล้วหลูก็ไม่ว่าจะเตจีเป็ดซี้เนี่ยได้อันนี้ท่าปะเนาะเออดีโหลนี่ท่าขึ้นတော့ဒါမီးရှို့မီးပန်းလွတ်ပွဲကြီးလို့ပဲပြောရမှာပေါ့ဗျာနောက်တစ်ခုပြောရမှာတော့သခိုးသေးပေါ်ညှိတာပဲเนาะခုနကအရှိမကျွန်တော်တို့ပြောခဲ့ကြသလိုပဲအဖက်ဖက်ကစစ်မျက်နှာအဖက်ဖက်ကနေရှုံနေနေတဲ့နေသားတစ်ခုမှာမကြခင်လဲဒါပြည်သူရဲ့တရားစီရင်မှုကိုခံရတော့မဲ့အခြေအနေရောက်လာနိုင်တယ်ပေါ့เนาะအဲ့တော့ဒီလိုလူကငါနဲ့အတူဘယ်သူလိုက်မလဲဆိုတာကိုဒါသေပေါ်ညှိတဲ့ပွဲလို့ပဲဒီလိုပဲပြောရမှာပဲဗျာတခုရှိတာလေလူတော့တော်တော်များတယ်เนาะနောက်တိုင်းသားတွေလည်းဟိုအများကြီးပါတာကျွန်တော်တို့ဒီလိုတွေ့တယ်ဆိုတော့လေဒီပေါ်မှာရောဘယ်လိုပြင်လဲမသိဘူးကိုစောရလေအတိုင်းသားဝိစုံတွေကဒီရန်ကုန်တန်ဆေးမှာဝယ်လို့ရတာပဲလေနော်အဲ့တော့ဟိုဆိုလိုတာကကျွန်တော်နားလေတာတော့ဘသူတွေသွားတက်လဲပေါ့နော်ဘသူတွေသွားတက်လဲအဲ့တော့နှမျိုးနှစပဲရှိတယ်ဗျတမျိုးကတော့ခုနအတုတွေပေါ့ဗျာနော်ဟိုတွေ့ရလူခေါ်ပြီးတော့ဟိုတိုင်းသားဝိစုံဖမ်းဝယ်ပေးလိုက်တဲ့လူတွေလည်းရှိပါရှိတာပဲပေါ့နော်အဲ့ဒါပြင်နောက်တမျိုးကတော့သူတို့ရဲ့သက်ဆိုင်ရာနေနေမှာရှိတဲ့တိုင်းသားတွေကိုကိုစားမပြုတ်တဲ့သူတွေပေါ့အဲ့တော့အတုနဲ့ကိုသားမပြုတ်သူဒီနှမျိုးပဲရှိတယ်ဒီပွဲမှာသွားတက်တဲ့သူတွေအဲ့တော့ကျွန်တော်ကတော့မေးကျင်တယ်လေနော်ခင်ဗျားတို့အဲ့မှာတိုင်းသားဝိစုံတွေဝှက်ပြီးတော့ဓာတ်ပုံတွေတွဲရိုက်နေကြတယ်နော်ကိုတိုင်းသားနယ်မြေတွေကိုပြန်ကြည့်လေနော်ကချင်ပြည်နယ်မှာကရင်နီမှာကယားမှာနော်ကရင်မှာချင်းမှာစကိုင်းမကွေတနိုင်ငံလုံးမှာနော်ဘာတွေလုပ်နေလဲဒီမင်းအောင်လှိုင်တို့အုပ်စုနော်လူတွေလူပေါင်းများစွာတေးရန်ကုန်ရေဝေးနော်ဒီလိုအခြေအနေဖြစ်နေတဲ့အချိန်မှာခင်ဗျားတို့မို့လို့ဒီတိုင်းသားဝိစုံတွေကိုဝှက်ပြီးတော့ဒီလူတက်ကောင်နဲ့မိစ္ဆာကောင်နဲ့ဟာတပ်ပုံတွဲရိုက်တည်ရကျွန်တော်ကဒါဒီလိုတော့ကျွန်တော်ကတော့မေးကျင်တယ်ပေါ့နော်အဲ့တော့ပြောချင်တာကဘာမှမပို့ပါဘူးเนาะဒီလှလပပတွေဝှက်ပြီးတော့တပ်ပုံတွဲရိုက်တာတက်ဘာမှမပို့ဘူးအဲ့တော့ဘာလို့ကျွန်တော်ဒီလိုပြောရလဲဆိုတော့သူကိုယ်တိုင်ပြောသွားတဲ့မိကွန်းရှိတယ်အဲ့နေရာသူပြောသွားတယ်ပေါ့နော်သူကတော့ဒါ go forward ပဲပေါ့နော်ရှေ့ဆက်သွားမယ်ပေါ့နော်အဲ့လိုရှေ့ဆက်သွားမယ်အဲ့တော့ဒီ NCA ကိုလက်ဆက်လုပ်မယ်ပေါ့အဲ့တော့ဒီတက်ရောက်လာကြတဲ့တိုင်းသားစုဖွဲ့တွေလည်းပူးပေါင်းပါဝင်ကြစေချင်တယ်ဆိုပြီးသူပြောသွားတယ်အဲ့တော့ဟာ
တက်လာကြတယ်ဘာဖြစ်လို့အဲ့တက်လာတဲ့သူတွေကိုတော့မှ तू ကပူပေါင်းပါဝင်ကြပါအောင်လို့ तू ကပြန်ပြီးမြေတားရက်ခံနေရတဲ့တဘောပြောချင်တာကဘာ commitment မှမရလိုက်ဘူးဓာတ်ပုံဖိတ်လို့သွားတယ်ဓာတ်ပုံလာရိုက်တယ်ဒီလိုပုံစံမျိုးနဲ့ပဲရှိပြီးတော့အဲ့ပွဲကြီးကနေဘာသဘောတူညီချက်မှမရဘူးဘာ commitment မှမရဘူးဒီတိုင်းပဲကျွန်တော်တို့ပြီးသွားတဲ့အနေအထားပေါ့နော်အဲ့တော့ဒီလိုအနေအထားဖြစ်တယ်ဆိုတော့လေဒါတေချာကြည့်ရင်မြင်နိုင်မယ်အဲ့တော့အပေါ်ရန်မကြည့်ဖို့လိုတာပေါ့နော်အပေါ်ရန်ကြည့်ရင်တော့ခန်းထားတယ်လှပ်ပါတယ်တိုင်းသားဝိဇုံတွေစုံနေပေါ့ဗျာနော်တိုင်းသားတွေစုံနေလှေကြီးတွေပါတော့ပါလိုက်သေးတယ်ပေါ့နော်အဲအဲ့ဒါကတော့အပေါ်ရန်ကြောပေါ့အဲဒါမဲ့တကယ်တမ်းအခြေခြေနည်းနည်းကျွန်တော်တို့လေ့လာမယ်ကျွန်တော်တို့အဲသုံးသပ်မယ်ဆိုရင်တော့ဒါဟာဘာ commitment မှလည်းမရှိဘူးဘာသဘောတူညီချက်မှလည်းမရှိဘူးဘာမှလည်းအောင်မြင်တဲ့ဘွယ်မဟုတ်ဘူးလို့ပဲဒီလိုပဲသုံးသပ်ရမှာပဲဗျာတခုစဉ်းစားတာဒီမင်းအောင်လိုင်ကတော့ဟိုဘလို့ပဲအခုအခြေအနေတွေပေါ့နော်ဟိုဖြစ်ခဲ့ဖြစ်ခဲ့အဲ तू ကလောလောဆယ်ဟိုဒီလိုဓာတ်ပုံတွေဟိုတွဲရိုက်ပြီးတော့ပြတယ်ပေါ့ဗျာအဲ့တော့ကျွန်တော်တို့ဒီတော်လှန်ရေးဘက်ကရောဘယ်လောက်ထိကျွန်တော်တို့ဘက်ကလည်းစီယုံနေတယ်ဆိုတာမျိုးဒီလိုပြဖို့အခြေအနေမျိုးရောအဲကျွန်တော်တို့ပြနိုင်ဖို့ရောဘလို့အခြေအနေရှိမလဲဥစောရယ်ကျွန်တော်တို့ကဒါတနက်ကန်တော်လိုင်းဆင်နွှဲနေရတယ်ဆိုတဲ့ဟာကိုအားလုံးလည်းလက်ခံထားပြီးအဲ့လိုပဲတက်ဆိုင်ရန်ကောင်းဆောင်နေရလဲတက်ဆိုင်ရန်နေမြေတွေမှာဒီတက်ဖွဲ့တွေကိုဥဆောင်ပြီးတော့เนาะပြည်သူလူထုကိုဥဆောင်ပြီးတော့ဒါဂျုံးကန်စူးစမ်းနေကြတဲ့အခြေအနေပေါ့เนาะအဲ့တော့တေးကြတယ်သူတို့လိုတော့တပ်ပုံစုရိုက်ဖို့အချိန်လည်းမရှိဘူးလုံလည်းမလုံနိုင်ဘူးအဲ့တော့ဒါပေမဲ့လည်းကျွန်တော်တို့တွေလိုအပ်တဲ့တွေးဆမှုတွေလိုအပ်တဲ့စုဖွဲ့မှုတွေဒါတွေအကုန်လုံးကတော့ဒါရှိနေတာဒါညှင်းမရဘူးပေါ့နော်ဒါတွေကလည်းရှိနေတယ်ပေါ့နော်အဲ့တော့ပြောရမယ်ဆိုရင်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘယ်လောက်စူးစီးနေပြီလဲဘယ်လောက်ညှင်းညွတ်နေပြီလဲဒါလေးကိုကျွန်တော်ဥပမာတစ်ခုပြောရအောင်နော်ပြီးခဲ့တဲ့ကာလအသိမကြရင်ကာလကပဲဒါ Brad Mitter ရက်ခံချက်ပေါ့နော်ဒီဟာလေးမှာဆိုရင်ကျွန်တော်တို့ NUCC ပါတယ် NUG ပါတယ် EAO တွေပါတယ်ပြီးရက်ခါမှာဒီနေဦးတော်လိုင်းအင်အားစုတွေပါရတယ်ပေါ့နော်အဲဒါတွေအကုန်လုံးကနေစုပြီးတော့အားလုံးအားလုံးကအတူတူပဲဒါရည်မှန်းချက်ပန်းနိုင်ဖြစ်တဲ့ Federal Democracy ပြည်အောင်စုကိုတွားနေကြတယ်အဲနောက်ပြီးတော့ဒီလိုဒီအချိန်ဟာခုနကဆေးဥစုလုပ်နေတဲ့အယောင်ပြ NCA เนาะငိမ့်ဆိုပြီးတော့အယောင်ပြလုပ်နေတဲ့ဒီလိုဆွေးနွေးပွဲတွေညှိနှိုင်းရမယ့်ပွဲတွေလုပ်နေရမယ့်အချိန်မဟုတ်ဘူးဆိုတော့တည်တင်းပြောတယ်နောက်တစ်ခုအတူရောင်ရွေးကောက်ပွဲเนาะဒီဆေးဥစုလုပ်ဖို့ကြိုးစားနေတဲ့အတူရောင်ရွေးကောက်ပွဲလုပ်ရမယ့်အချိန်မဟုတ်ဘူးလို့လည်းအဲ့ထဲမှာအတည်တင်းပြောသွားတယ်ပေါ့နော်ပြောသွားတယ်ပြီးတဲ့အခါမှာနောက်တစ်ခုထပ်ပြီးတော့အဲ့ထဲမှာအရေးကြီးတာပါတာဆိုရင်ကျွန်တော်တို့ကတစ်ဖက်မှာဒီဆက်အာနာရှင်စနစ်တော့ကျွန်တော်တို့ပြတ်သုံးရေးပေါ့နော်ဆေးရနာရှင်အပါအဝင်အာနာရှင်စနစ်မှန်သမျှပြတ်သုံးရေးအတွက်လုပ်နေတယ်လို့တစ်ဖက်မှာလည်းကျွန်တော်တို့က bottom up approach နဲ့ပေါ့နော်အောက်ခြေကနေအောက်ခြေပြည်သူလူထုကနေပြီးတော့တဖြည်းဖြည်းနဲ့တက်လာတဲ့ဒီ federal ပြည်ထောင်စုစနစ်ကိုကျွန်တော်တို့တွားနေတယ်ဆိုတဲ့ဟာပြောချင်တာကတော့ဗျာ federal ကိုတွားတယ်ဒါပေမဲ့ democracy ကိုလည်းမငင်းဘူးပေါ့ဗျာနော် bottom up ဆိုတာ democracy ရဲ့အခြေခံပဲပြည်သူဆန္ဒမပါဘဲနဲ့ democracy မဖြစ်ဘူးပေါ့နော်အဲ့တော့ဒီအောက်ခြေပြည်သူလူထုရဲ့သဘောဆန္ဒနဲ့အညီကျွန်တော်တို့တွားမယ် bottom up approach နဲ့ federal democracy ပြည်ထောင်စုကိုထူထောင်ဖို့ကျွန်တော်တို့တွားနေကြတယ်ဆိုတဲ့ကိစ္စလည်းဒီထဲမှာထည့်ရေးထားတာကျွန်တော်တို့တွေ့ရတယ်ပေါ့နော်အပြင်နောက်တစ်ခုအရေးကြီးတာတစ်ခုရှိသေးတယ်ဒီလက်ရှိလုပ်နေတဲ့အတိုင်းပဲနေမြေချဲ့ထွင်မှုတွေကိုဆက်ပြီးတော့ကျွန်တော်တို့ဒါလှုပ်သွားမယ်ဆိုတဲ့ဟာမျိုးပေါ့နော်အဲ့တော့ဒီထဲမှာဒီလိုသဘောတူညီချက်တွေကိုဒါနိုင်ငံကြီးရ political ဒါ pact လို့ကျွန်တော်တို့ပြောလို့ရတယ်နိုင်ငံကြီးရကျွန်တော်တို့အားလုံးဟာအတူတူသဘောတူညီချက်တွေရှိနေပြီဆိုတဲ့ဟာကိုဒါကျွန်တော်တို့ဒါပြနိုင်တာဖြစ်တယ်ပေါ့နော်အဲ့တော့ပြောချင်တာကတော့ဓာတ်ပုံတွေတော့တွဲမရိုက်နိုင်ပေမဲ့နော်ကျွန်တော်တို့အားလုံးဟာညီညွတ်ရေးတိတ်ရေးကြီးရဲ့ဆိုတော့နားလေတယ်အဲ့ညီညွတ်ရေးဆိုတာကိုရဖို့အတွက်လည်းဒီဇိုင်းမဲ့မှကျွန်တော်တို့စူးစမ်းနေတယ်အဲ့တော့အဲ့စူးစမ်းမှုနဲ့နော်ဒါလျောညီချွေဖြစ်တယ်ပေါ့နော်စူးစမ်းမှုရဲ့ရလက်တွေအဖြစ်နဲ့ခုနကပြောတဲ့နိုင်ငံရေးရသဘောတူညီချက်တွေလည်းဒါအခုဆိုရင်ဒါတော်တော်လေးကိုဒါရရှိနေပြီဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ဒါကတော့ Prag မြစ်တာရက်ခံချက်ကတော့ဒါ EU ပေါ့နော် EU ကနိုင်ငံတွေကိုဒါပို့တယ်ပေါ့ဒါပေမဲ့လည်း EU နဲ့မကောက်တကဘာလုံးမှာရှိတဲ့နိုင်ငံတွေအကုန်လုံးကိုဒါကျွန်တော်တို့အားလုံးရဲ့ဘုံသဘောထားဖြစ်တယ်ဘုံညီမှန်းချက်တွေဖြစ်တယ်ဒီကိုကျွန်တော်တို့အတူတူကညီညွတ်သွားနေပြီဆိုတဲ့ဟာကိုဒါတကဘာလုံးကိုပြလိုက်တဲ့အနေအထားလို့ပဲပြောရမှာပဲဗျဟိုပို့မလဲလဲပြောရဗျာဒီစာရွက်ပေါ်မှာဒီလိုညီညွတ်နေတာတွေထက်ဆိုင်ပို့ပြီးတော့လက်တွေ့ကြတဲ့ညီညွတ်မှုမျိုးတွေကိုကျွန်တော်တို့ပြည်သူတွေကလိုချင်တဲ့သဘောမှရှိတယ်ဗျ။အဲ့တော့ဒီပုံမှာရောဟိုအခုလက်ရှိဒီကျွန်တော်တို့မြေပြင်လက်တွေ့မှာရောဘယ်လောက်ထိကျွန်တော်တို့ဘက်ကစီလုံးညီညွတ်မှုတွေအဲ့ဒါတွေပြနိုင်မလဲ။ဟုတ်ဟုတ်ပါတယ်။ဒါဟိုပေါ့စာရဲပေါ်ကညီညွတ်မှုလို့တော့ကိုစောတုံးသွားတယ်ပေါ့နော်။ဒါမှမဟုတ်လည်းဒါကလည်းအရေးကြီးတယ်ဆိုတော့ကျွန်တော်ပထမတစ်ချက်ပြောချင်တယ်ပေါ့နော်။ဘာလို့လဲဆိုတော့ဒီလိုမျိုးတည်တည်ချာချာ political agreement လို့ခေါ်တဲ့နိုင်ငံရေးရသဘောတူညီမှုတွေမရထားရင်ကျန်တဲ့မြေပြင်ညီညွတ်မှုဆိုတာတိဆောက်ဖို့ခက်တယ်ပေါ့နော်အဲ့တို့ကြောင့်မို့ဒါတိုင်းသားတွေဆိုတာလည်းသိရတဲ့အတိုင်းပဲကျွန်တော်တို့တွေတိုင်းကျွန်တော်တို့နိုင်ငံကဒါတောက်လျှောက်ပြည်တွင်းစစ်ဖြစ်ခဲ့ရတာပေါ့နော်အဲ့တော့တိုင်းသားတွေမှာသူ့အနာနဲ့သူရှိကြရတယ်ပေါ့နော်ဒါတောက်လျှောက်ရင်ဆိုင်ခဲ့ရတာအဲ့တို့ကြောင့်မို့ကျွန်တော်တို့ကညီညီနန်းနန်းနဲ့ကျွန်တော်တိုင်းနိုင်ငံမြေနဲ့ဒါဒီလိုအခြေအနေရောက်လာအောင်ဒီလိုစာရွက်ပေါ်မှာရှိတဲ့ဒီ political agreement တခုရောက်လာအောင်တော့တော်တော်လေးစူးစမ်းခဲ့ကြရတယ်ပေါ့ဒါအခုဆိုရင်တော့ဒီနေရာတခုကရနေပြီပေါ့နော်အဲ့တော့ဟုတ်ပြီဒါတင်လားဆိုတော့ကျွန်တော်တို့ကမဟုတ်ဘူးပေါ့နော်ဒါတင်လားမဟုတ်ဘူးဒီထက်ပိုတဲ့ညညွတ်မှုတွေလည်းမြေပြင်မှာကျွန်တော်တို့ဒါရှိနေပြီဆိုတော့ဒါကျွန်တော်တို့အတိအကျပြောလို့ရတယ်ပေါ့နော်အဝေးကြီးမကြည့်ပါနဲ့ဒီဒါပြီးခဲ့တဲ့ဒီ63နှစ်ပြည့် KIA ကျွန်တော်တို့63နှစ်ပြည့်ပွဲမှာဆိုရင်ဒါ
ဘိုလ်ချုပ်ကြီးအမ်ဘန်လာကနေပြီးပြောသွားတာရှိတယ်ဒီအကြံဖက်ဆက်ရနာရှင်ကိုချိန်မှုမှုအတွက်ဒိုင်းနာဒေါ်လာအင်အားစုတွေအားလုံးနဲ့ပူးပေါင်းဆောင်ရွက်မယ်ဆိုပြီးသူပြောသွားတယ်အဲ့တော့အပြောကြီးပဲလားအပြောကြီးပဲလားဆိုတော့မဟုတ်ဘူးနော်ဒီ KIA ကကျွန်တော်တို့တောက်လျှောက်ခြင်းဒီစခန်းသိမ်းတိုက်ပွဲတွေဒီဆင်နွှဲလာတာဆိုတော့ဒီအော်တိုဘာ18 19 20နော်3ရက်ဇက်တိုက်ပဲနော်အော်တိုဘာ18မှာဆိုရင်ဒီရွှေဘူးအခြေဆိုင်ဒီခမာရ6ဝါနှစ်ခလာရ56တက်ရင်စကန်2ခုပြီးရင်ဒီအော်တိုဝါ19မှာဆိုရင်ဒီရှမ်းမြောက်မှာရှိတဲ့ဒီဝိန်လာတောင်အဲ့မှာရှိတဲ့ခမာရ56ခုစကန်ပြီးရင်တော့အော်တိုဝါ20မှာဆိုရင်ဒါကချင်ပြည်နယ်မှာရှိတဲ့အောင်ကြာစကန်ပေါ့နော်ဒီ3ရက်ဇက်တိုက်ဒီစကန်တွေကိုဒါအရေးကြီးတဲ့ဆိုတာစကန်ကုန်းတွေကိုတင်းပြီးတော့တကယ်ကိုလက်နက်အမြောက်အများလဲကျွန်တော်ဒါတင်းစီရမိခဲ့တာရှိတယ်ပေါ့နော်အဲ့မှာထူးထူးခြားခြားကျွန်တော်ပြောချင်တာဆိုဒီအောင်ကြာစကန်အောင်ပွဲပေါ့နော်အဲ့ဒီအောင်ကြာစကန်အောင်ပွဲမှာဆိုရင်ဒီမှာKI ရနေပြီးတော့ကျွန်တော်တို့ဒါစေဦးဒီချုပ်ကနေပြီးတော့ကွန်ပျူတာမှတ်တမ်းဆိုပြီးတော့ပို့တယ်ပေါ့။အဲ့တော့အဲ့တိုက်ပွဲမှာဆိုရင်ဒါ KI ပါတယ်။ AA ပါတယ်ဗျာ။ PDS ပါတယ်။ ABS DF ပါတယ်။နောက်ပြီးတဲ့အခါမှာဒီချင်းပေါ့နော်။ CNA ပါတယ်။နောက်ပြီးတော့ဒီ Cookie ပေါ့နော်။ KNA ပါတယ်။အဲ့တော့ပြောချင်တာဒါ KI ရကြီးပဲတိုက်တာမဟုတ်ဘူး။ကျွန်တော်ဒါတပ်ပေါင်းစုပဲ။ကျွန်တော်တို့လိုချင်တဲ့ဒါ coordinator attack ပဲ။အားလုံးပေါင်းပြီးတော့ကျွန်တော်တို့ဒါတိုက်တဲ့တိုက်ပွဲဖြစ်တယ်ပေါ့နော်။ဒီအော်ဒီအောင်ကြာစကန်တိုက်ပွဲဆိုရင်ဒါဒီလိုမျိုးအားလုံးပေါင်းပြီးစုတိုက်တဲ့တိုက်ပွဲဖြစ်တယ်ဆိုတော့ကျွန်တော်တို့ပြောချင်တယ်။အဲအဲ့မှာကျွန်တော်တို့ရဲ့ကာကွယ်ရေးဝန်ကြီးဦးရီမုံကလည်းဒီကိစ္စနဲ့ပတ်သက်ပြီးသူလူမှုကွန်ရက်စာမျက်နှာမှာသူတင်ခဲ့တာရှိတယ်ပေါ့နော်။ကျွန်တော်တို့ဆက်ဆင်နွှဲမယ်မဟာဗျူဟာထိုးစစ်ရဲ့ဒါကနဦးခြေလန်းဖြစ်တယ်ဆိုတာမျိုးကိုဒါသူပြောခဲ့တာရှိတယ်ပေါ့နော်။အဲ့တော့ပြောချင်တာကခုနကတစ်ဖက်မှာနိုင်ငံရေးရသဘောတူညီမှုတွေရအောင်ကျွန်တော်တို့စူးစမ်းနေသလိုတစ်ဖက်မှာလည်းမြေပြင်သဘောတူညီမှုတွေစည်ရေးသဘောတူညီမှုတွေဒါတွေအကုန်လုံးကိုလည်းရအောင်ယူပြီးတော့ကျွန်တော်တို့ဒီအခုဆိုရင်ဒါထိုးစစ်စတင်တဲ့အခြေအနေရှိပြီပေါ့နော်အဲ့တော့ဒါကကျွန်တော်အခုပြောသွားတာကချင်ပေါ့ကချင်မှာပဲလားမဟုတ်ဘူးကျွန်တော်တို့ကရင်မှာလည်းဒါအခုပွင်လင်းရသည်ဖြစ်တဲ့အတွက်ကြောင့်လို့ဒါမကြခင်မှာပဲဒါတိုက်ပွဲတွေရှိလာဖို့တွေအများကြီးဖြစ်နိုင်တယ်ပြီးတော့အဲ့လိုပဲအခြားသောကရင်နီနော်အချင်းဒီလိုပဲနိုင်ငံအနှံ့မှာဒီလိုတိုက်ပွဲတွေကျွန်တော်ထိုးစစ်တွေကျွန်တော်ဒါဆင်နွှဲဖို့ကျွန်တော်ရှိနေတဲ့အနေအထားကိုရှိတယ်ဆိုတာပြောချင်ပါတယ်ဒါကကျွန်တော်တို့စီရေးအရညီညွတ်မှုတွေကိုခုလိုသိရတာလဲကျွန်တော်တို့ဝမ်းသာပါတယ်ဟိုပြည်သူတယောက်နေတယ်ဟောဗောလीအဲ့တော့ဒီထဲမှာဆိုရင်ကျွန်တော်တို့ကဟိုဘာကျွန်တော်သွားစဉ်းစားမိလဲဆိုတော့ကျွန်တော်တို့ဘက်ကဒီတော်လိုင်းရေးအရဒီလိုစီရေးညီညွတ်မှုတွေများပြားလာတဲ့တစ်ချိန်ထဲမှာပဲဒီမင်းအောင်လိုင်းရဲ့စစ်တပ်တွင်းမှာတော့ဒီတကယ်ဟိုအရင်အပတ်စဉ်တွေမှာတော့တောက်လျှောက်ပြောခဲ့တယ်ဗောဒီတပ်တွင်းပျက်စီးမှုတွေเนาะသူတို့အချင်းချင်းတွေပြန်ပြီးတော့ဒီဇက်တူစားစားတဲ့ကိစ္စတွေဗောเนาะဒါမျိုးတွေလည်းကျွန်တော်တို့တွေ့ရတယ်ဆိုတော့တစ်ခုပဲကျွန်တော်စိုးရိမ်တာဗောเนาะအဲ့တော့ဒီမင်းအောင်လှိုင်ရဲ့စစ်တပ်မှာသူ့မှာလည်းထောက်ခံတဲ့သူတွေကဟိုရှိနေသေးတယ်နော်တချို့ဒီလူလူမှာဆိုလည်းတစိတစိသားသူထောက်ခံတဲ့နော်ဒီအုပ်စုကလည်းရှိတယ်နောက်တက်တွင်းမှာလည်းသူ့နောက်မှာထောက်ခံတဲ့လူတွေရှိတယ်ဆိုတဲ့ခါကျတော့ဟိုဒီလိုအင်အားတစ်ခုကျန်နေသေးတဲ့အပေါ်မှာတကယ်ပဲဒီမင်းအောင်လှိုင်ရဲ့စစ်တပ်ကရောတကယ်ပဲပြိုသွားနိုင်တဲ့အခြေအနေမျိုးဟိုဘလို့တုံ့တက်မိတယ်ပေါ့ဒီဟာလဲကျွန်တော်စိုးရိမ်တယ်ပေါ့လေဒါကျွန်တော်ရှေ့မှာလဲကျွန်တော်ပြောခဲ့ပါတယ်เนาะပြိုသွားနိုင်လားဟိုဆိုတာထက်ဟိုပြိုကြပြတ်သုံးနေပြီဆိုတာမျိုးကျွန်တော်ပြောခဲ့တယ်ပေါ့เนาะအဲ့တော့တက်ပြတ်ရုံနေမကောက်ဘူးပြိုကြပြတ်သုံးနေဆိုတဲ့အနေအထားတစ်ခုကျွန်တော်ပြောခဲ့တာရှိတယ်အဲ့တော့ဒါတွေကလဲအချက်လက်တွေအရာကျွန်တော်တို့ဒါပြောချင်းဖြစ်တယ်ပေါ့เนาะနောက်ပြီးခုနကဟိုလက်ရှိမင်းအွန်လိုင်းတို့ကိုထောက်ခံနေတဲ့အစုအဖွဲ့တွေလဲရှိသေးတယ်ဆိုတဲ့ကိစ္စကိုဆိုပြောသွားတယ်ပေါ့အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်ကဆွေးနွေးလို့တာကဒါလူတွေကတော့ဗျာသူတို့ရဲ့စင်သားစင်ကျင်တုံတရားပေါ့နော်ဒါ the perception လို့ခေါ်တာပေါ့သူတို့ရဲ့စင်သားစင်ကျင်တုံတရားပေါ်မှာဒါကိုသူတို့မှန်တယ်လို့ယူဆတာလည်းရှိနိုင်တယ်နောက်အဲ့လိုပဲအခြားသောအကြောင်းအရာတွေကြောင့်လည်းသူတို့ကဒါကိုမဖြစ်မနေဒါကြီးကိုယုံနေရတဲ့သဘောပေါ့နော်အဲ့တော့အဲ့စင်သားစင်ကျင်မှုပေါ်မှာမူတည်ပြီးတော့သူတို့ရဲ့လောက်ကင်ဆောင်ရွက်မှု behavior ဆိုတာတွေကဖြစ်တာပေါ့နော်အဲ့တော့တဖြည်းဖြည်းနဲ့တော့သူတို့ရဲ့စင်သားစင်ကျင်မှုတွေကတဖြည်းဖြည်းနဲ့တော့ပြောင်းလာပြီဘာလို့အမှန်တရားကိုသိမြင်လာပြီနော်အရင်တုန်းကတော့ဒါသိတဲ့အတိုင်းပဲစစ်တပ်ထဲမှာဆိုရင်ရောက်ပြီပဲကြည့်မြမအတမ်းပဲကြည့်เนาะအဲ့လိုပဲ Facebook လည်းမတုံးရဘူးเนาะအဲ့တော့သူတို့နောက်ပြီးတော့ brain wash ဆိုတာလည်းကြားဘူးမှာပေါ့เนาะ brain ကိုလုံးဝရှိနေတဲ့ဟာတွေအကုန်လုံး wash လုပ်ပြတာအကုန်လုံးခြေချွတ်ပြတာခြေချွတ်ပြီးတော့သူတို့ထည့်ကျင်တဲ့ဟာတွေပဲထည့်တာအဲ့တော့ပြောချင်တာကစစ်တပ်ကဒီလိုမျိုးကျွန်တော်တို့ကဒါသူတို့တီဆောက်ခဲ့တာပေါ့เนาะအဲ့ခါကျတော့ဘာဖြစ်လဲဆိုတော့ brain wash တွေဖြစ်နေတာဖြစ်တော့သူတို့ရဲ့ perception ကကြိုက်ထည့်ပြတဲ့ဟာတွေပဲဒါပေမဲ့အခုတဖြည်းဖြည်းနဲ့ခက်ကပြောင်းလာတဲ့ခါကျတော့ဒါတဖြည်းဖြည်းနဲ့ဒီတိမှုတွေပို့ပြီးတော့မြင့်လာတဲ့အခါမှာเนาะတို့ရဲ့စဉ်းစားဆင်ခြင်ပုံတွေတဖြည်းဖြည်းနဲ့ပြောင်းလာပြောင်းလာပြီးတော့တို့ရဲ့လုပ်ရည်တွေလည်းပြောင်းလာဒါတွေကကျွန်တော်တို့မြင်နေရတယ်အဲ့တော့အခုဆိုရင်ဒါတက်ထဲမှာဒီအာနာဖီဇန်လာပေါ့ဗျာစစ်တက်ထဲမှာအာနာဖီဇန်တဲ့အနေအထားတွေအများကြီးရှိတယ်
အဲ့ဒီမှာအနာဖီဇန်မှုပုံစံတွေကတော့မျိုးမျိုးရှိတာပေါ့နော်အဲ့တော့နံပါတ်1အနာဖီဇန်မှုဆိုတာတော့တချို့တွေစစ်ကောင်းကောင်းမတိုက်တော့တော်တော်များသိနေပြီနော်ငါတို့ပြည်သူတွေကိုပြန်တိုက်နေရတယ်နော်ဒီတိုက်ပွဲနိုင်မှာလည်းမဟုတ်ဘူးပြီးမှာလည်းမဟုတ်ဘူးနော်ဒီမင်းအောင်လန်ကနိုင်ပြီးတော့ဒီဒေါ်လန်ရေးကြီးကရှုံးသွားမယ်ဆိုတဲ့စင်နာရီကိုရှိရောမရှိဘူးနော်အဲ့တော့အဲ့ဒါကိုနားလည်နေပြီနားလည်နေတော့ဘယ်သူမှစစ်ကိုကောင်းကောင်းရိုးရိုးချွန်ချွန်မတိုက်တော့အောက်ခြေစစ်သားတွေကနားလည်နေပြီဗျာဒါဒီထဲမှာအကြုံလို့ထပ်ပြောရရင်ဟိုတလောကဒုဗိုလ်ချုပ်ကြီးကွာမော်သူတင်ထားတဲ့စာနဲ့တွေ့လိုက်မယ်ပေါ့နော်အဲဒါဆိုရင်အဲ့မှာတကယ်ကိုအရှိတန်းကစစ်သားတွေစီကိုချပေးတဲ့ထမင်းကြော်ထုတ်ကပေါ့2021က expire expire ဖြစ်နေလွန်ခဲ့တဲ့နှစ်နှစ်ကအထုတ်တွေပေါ့နော်အဲ့အထုတ်တွေကိုချပေးအဲ့တော့အောက်ခြေစစ်သားတွေကနားလည်နေပြီနားလည်နေတော့စစ်ကိုကောင်းကောင်းတိုက်တော့ဒါတိတ်သေးကြတယ်အဲ့ဒါကြောင့်လည်းရှုံးနေတာပွဲတိုင်းပေါ့နော်အဲ့ပြီးရင်ဒုတိယတစ်ခုပေါ့ဒုတိယတစ်ခုကကျတော့မလုပ်လဲဆိုတော့သူကစစ်ကိုကောင်းကောင်းမတိုက်တော့တာအပြင်ဒုတိယတစ်ခုကတော့ready to surrender ပေါ့နော်လက်နက်ချဖို့အစဉ်အသင်းဖြစ်နေတာစောင့်နေတယ်နော်စကန်းနေအခုဆိုရင်ကျွန်တော်တို့စုံမထိန်ချုပ်နယ်မြေတွေမှာဆိုရင်စကန်းနေတော့ရှိနေတော့မယ်နော်ဒါပေမဲ့အဲ့စကန်းနေအကုန်လုံးကအချိန်မျိုးကျွန်တော်တို့ကဒီဘက်တော်လိုင်းအင်အားစုကတက်သိမ်းလိုက်တာနဲ့ကျွန်တော်တို့လက်နက်ချပြီးတော့ဟိုကျွန်တော်တို့ပြေးမဲ့လူကပြေးဒီဘက်ဝင်မဲ့လူကဝင်အဲ့လိုလူတွေအများကြီးဖြစ်နေပြီအဲ့တော့ဒါဒုတိယတည်းဒီလိုလူတွေလည်းဒါအများကြီးရှိနေပြီပေါ့နော်ရှိနေတာလည်းမဟုတ်ဘူးတကယ်လည်းချိုးနေရတယ်အဲ့တိုင်းဖြစ်နေပြီပေါ့နော် ready to surrender ဖြစ်နေပြီနောက်တတိယတစ်ခုအနေနဲ့ပြောမယ်ဆိုရင်တော့တက်ပြေးပေါ့ဗျာနော်တက်ပြေးဆိုတော့ဒါရှေ့တန်းကနေပြေးတာလည်းရှိလို့နောက်ကွယ်ကနေပြေးတာလည်းရှိတယ်ပေါ့နော်ဒါမျိုးစုံတွေရှိတယ်တက်ပြေးလည်းရှိတယ်နောက်တတိယတစ်ခုအနေနဲ့တော့ပြည်သူရင်ဝင်ခိုးလုံတာပေါ့အဲ့ DR ကတောက်လျှောက်ဖြစ်နေပြီပေါ့နော်ဖြစ်နေတဲ့အနေအထားတစ်ခုဒါတွေကဘာကြောင့်လဲဆိုတော့ဒီစစ်တပ်ထဲမှာကိုပဲသူတို့ရဲ့စဉ်းစားတွေးခေါ်ပုံတွေပြောင်းလာတယ်သူတို့အမှန်တရားကိုသိမြင်လာတယ်အဲ့ဒါနဲ့တပြိုင်တည်းထဲသူတို့ရဲ့လုပ်တရားပါတဖြည်းဖြည်းနဲ့ပြောင်းလာတော့ပါအဲ့ဒါမဲ့ဒီလိုပြောလို့ဒါကိုစောမေးเสียရှိတယ်ဗျာ။နော်ဟိုတလောဘလူးစစ်ကြောင်းလို့ပါတော့။အခုချိန်ဒီခေါင်းဖြတ်တက်မရင်းချင်းလုံနေတာပဲ။ကျွန်တော်ထင်တယ်ဒီခေါင်းတွေကတော့ဆေးကျွေးပြီးတော့ပဲ။နော်တကယ်ကိုလူစိတ်မရှိတဲ့အရင်းဆိုင်နေလို့မွေးထားတဲ့တချို့တော့အစုအဖွဲ့တွေတော့ဒါရှိနိုင်တာပေါ့နော်။အဲ့တော့ပြောချင်တာကတော့ခုနကဒီလန်ပေါင်းစုံနဲ့စစ်တပ်ကိုပြန်ပြီးတော့ပုံကန်တဲ့နော်ကျွန်တော်စစ်တပ်အတွင်းမှာအာဏာဖီဆန်မှုတွေကတော့ဒါဖြစ်နေပြီဆိုတဲ့အနေအထားလေးတော့ဒါရှိလာတာပေါ့နော်။ဟုတ်တယ်ပြီးခဲ့တဲ့ရက်ကပဲပေါ့ဒီကြားရတာပေါ့နော်ကျွန်တော်တို့ဒီကရင်ဒေသဘက်မှာဆိုရင်စကန်တစ်ခုဆိုရင်တကယ်ကိုနိုင်ပိုင်းလေးပဲဟိုအချိန်အတူအတွင်းမှာပဲတင်းနိုင်နေဆိုတာမျိုးပေါ့နော်ဒါတကယ်ကိုဟိုခုနဒီကိုနေဖုံးလက်ပြောတဲ့ထဲကဒါအာဏာဖီဆန်မှုပဲလာပေါ့နော်ဟိုအစဉ်သင့်ဟိုလက်နက်ချတဲ့အာဏာဖီဆန်မှုမျိုးလည်းဖြစ်နိုင်တယ်ပေါ့လေဟုတ်တယ်အဲ့စကန်ဆိုတော့ဒါလက်နက်တွေမှာအများကြီးပဲကျွန်တော်တို့တင်းစီရလိုက်တယ်ပေါ့နော်အဲ့ဆိုလိုတာဒီလက်နက်တွေကုန်တဲ့အထိခံတိုက်လို့ရတယ်လीနော်ဒါပေမဲ့မတိုက်တော့ဘူးလीနော်မတိုက်တော့ ready to surrender ပဲနော်အဲ့တော့ကြောင့်မလို့ကျွန်တော်တို့ကဒီလိုအခြေအနေတွေကတော့တက်တွဲမှာဒါတော်တော်လေးကိုဒါထူးခြားတဲ့အခြေအနေတွေဖြစ်လာတာပေါ့လက်ရှိကျွန်တော်တို့ NCA မှာဆိုလို့ရှိရင်လည်းကျွန်တော်ဘာတွေ့ရလဲဆိုတော့ဒီပွဲလာတက်တဲ့သူတွေပေါ့နော်အဲ့ဒီမှာတိုင်းရင်းသားအဖွဲ့အစည်းတချို့ရဲ့ဒီခေါင်းဆောင်တွေလည်းတွေ့ရတယ်ပေါ့လीတွေ့ရတယ်နောက်ဒီအိန္ဒိယမှာဆိုလည်းဒီထိုင်းတို့တရုတ်တို့ပေါ့နော်နောက်အိန္ဒိယတို့လာပြီးတော့ဒီမှာ speech တွေပေးတာလည်းတွေ့ရတယ်ပေါ့ဆိုတော့ဒါတွေကိုလည်းပြင်တဲ့ခါကျတော့ပေါ့နော်ဒီလိုတွေလည်းတက်လာတာတွေ့တော့ဒါကြောင့်သူ့ကိုထောက်ခံနေတဲ့အုပ်စုတွေကလည်းတစ်ဖက်မှာရှိနေတာဒါကိုလည်းကျွန်တော်မြင်လို့မေးတာပေါ့ဆေးအုပ်စုကတို့ရဲ့အာဏာတည်မြဲရေးအတွက်ဒီပုဂ္ဂိုလ်တွေကိုနီလန်းပေါင်းစုံနဲ့စီယုံနဲ့နီလန်းပေါင်းစုံနဲ့ကျွန်တော်ပြောတဲ့စကားဆိုဝယ်တယ်ပေါ့ဗျာနော်ဝယ်တယ်ပေါ့နော်အဲ့တော့ဝယ်တယ်ကာပါမစ်တွေနဲ့ဝယ်တယ်နော်လောက်ကွက်တွေနဲ့ဝယ်တယ်ပေါ့အဲဒါမျိုးတွေကျွန်တော်တို့ကတွေ့နေရတွေ့နေတော့လူပုဂ္ဂိုလ်တွေရဲ့တွားပြီးတော့ဆေးအုပ်စုနဲ့ပူးပေါင်းတယ်တို့နော်ဆေးအုပ်စုနဲ့လက်ဆွဲနှုတ်ဆက်တယ်ဒါဒီပေါ်မှာကျွန်တော်တို့ကတိတ်အများကြီးခေါင်းစားရမလို့ဘူးလို့ကျွန်တော်တော့မြင်တယ်။ဘာဖြစ်လို့လဲဆိုတော့အဲ့လူတွေကသူတို့ဝှက်ထားတဲ့တိုင်းရင်းသားဝတ်စုံရဲ့ဒီတိုင်းရင်းဟိုပိုင်ဆိုင်တဲ့တိုင်းရင်းသားတွေဘလောက်ကိုစားပြီဒါအရေးကြီးဆုံးပဲ။တေးကြတယ်သွားတက်တယ်လို့ဘယ်သူမှကိုစားမပြူ။သူတို့တိုင်းရင်းသားပြည်သူတွေမေးကြည့်လေ။ဒီလူတွေသွားတက်တာကိုထောက်ခံတာသူတို့မဲပုံးထောင်ရဲလား။ဘယ်သူမှမထောင်ရဲဘူး။ဘာလို့လဲဆိုတော့အဲ့လူတွေတကယ်ကိုစားလည်းမပြူ။နော်အဲ့လိုကြောင့်သူတို့ဒီရှက်ကိုမရှက်တာ။ဒီဝတ်စုံတွေကိုဝင့်နေရတော့တော့မှသူတို့ဒါမရှက်လို့သူတို့ဝတ်တာ။တကယ်ကိုပြည်သူကနော်ကိုဒေတာမှာရှိနေတဲ့ကိုပြည်သူတွေကငါတို့ကိုလက်ခံလားဒီစစ်တပ်ကိုလက်ခံလားနော်ဒီပြည်လူတွေသဘောထားနဲ့ငါတို့နဲ့တူရဲ့လားဒါကိုသူတို့ပြန်မေးဖို့လိုတယ်နော်အဲ့ဒါကိုမဟုတ်ဘဲနဲ့ဘာကိုစားပြုမှုမှမရှိဘဲနဲ့လူပုဂ္ဂိုလ်အနေနဲ့သွားတက်တာတော့ကျွန်တော်တို့ကလွမ်းစရာဘာမှမရှိဘူးလို့မြင်တယ်ကျွန်တော်ဆက်ဆွေးနွေးချင်တာလေခုနကဒီကိုနေဖုံးလက်ပြောတဲ့အထက်မှာအာနာဖီဆန်မှုပုံစံနေတဲ့မှာစီရီယန်ပေါ့နော်ခုနကပြည်သူရင်ဝင်ခိုးလုံတာရှိတယ်နောက်ကျွန်တော်တို့နိုင်ငံဝန်ထမ်းတွေလည်းစီရီယန်လောက်တာရှိတယ်ဆိုတော့အဲ့ဒီမှာကျွန်တော်ကစီရီယန်တွေရဲ့ဒီစိန်ခေါ်မှုအပိုင်းပေါ့ဟိုကျွန်တော်သူတို့ဘက်ကိုလည်းစဉ်းစားကြည့်တာပေါ့နော်တချို့လည်းပဲတကယ်ကိုပေါ့နော်ဟိုဒါဟိုစီရီယန်ဝင်လာတယ်နောက်ပြည်သူရင်ဝင်ခိုးလုံလာတယ်အဲ့ဒီမှာတခုစဉ်းစားမိတာကတချို့စီရီယန်တွေကြတော့သူတို့စီရီယန်လုံးလို့ရှိရင်ကြံတဲ့ဒီစစ်တပ်ကလည်းတိတဲ့အတိုင်းပဲအဲသူကဒီစီရီယန်လုံးတဲ့သူနေမဟုတ်ဘူးကြံတဲ့မိသားစုတွေပါအဲ့လိုနောက်ပတ်သက်တဲ့ကိစ္စတွေအားလုံးကိုပါသူကမဲတာဆိုတော့သူတို့ရဲ့စိန်ခေါ်မှုကလည်းဒီလိုရှိနေတယ်ဆိုတော့အခါကျတော့အဲ့တော့ဒီစစ်တပ်ကိုနော်ဟို
စီရီယန်လည်းလုံမယ်အချို့ဒီစီရီယန်လုံဖို့အခက်ခဲရှိတဲ့သူတွေရောတခြားနီလန်းနဲ့ဒီစစ်တပ်နဲ့မပူးပေါင်းဆိုတာမျိုးပြတဲ့နီလန်းမျိုးတွေရောဟိုမရှိနိုင်ဘူးလားဒါလည်းကျွန်တော်နည်းနည်းဟိုသုံးသပ်ကြည့်ချင်တယ်ဗျာမှန်တယ်မှန်တယ်ရှိရယ်ဟိုဆိုလိုတာကဟို Civil Disobedience Movement ဆိုတာကဒါအကျမ်းအနုနီးနဲ့အာဏာပြည်ဆန်တာပေါ့နော်ဟိုအာဏာကိုကျွန်တော်တို့ပြည်ဆန်တဲ့သဘော disobedience ပေါ့နော်မနာခံတာပေါ့နော်မနာခံတဲ့သဘောပေါ့အဲ့တော့ဒါတွေကနီးလန်းပေါင်းစုံနဲ့လုပ်လို့ရတယ်အခုဆိုရင်လည်းဒါပြည်သူတွေအနေနဲ့ပြောမယ်ဆိုရင်ဗျာအခုဒါကျွန်တော်တို့ဘူးသပိတ်တွေဆင်နွှဲနေတယ်နောက်ပြီးတော့ point count တွေလုပ်နေတယ်တော်တော်ထိတယ်နော်နော်တနတ်တော်ပြီးဘီကရောင်းခံရတယ်ဆိုတော့ဘယ်တော့မှကြားဘူးလေနော်ကျွန်တော်တော်တော်လေးဒါအံ့ဩတယ်ဘာလို့ဆိုတော့ဒါပြည်သူတွေရဲ့ဒါအာဏာပြည်ဆန်မှုကအချိန်ဟုန်ကြီးလောက်အကြီးတယ်ဗျာဒါတို့တို့အရန်ထိတယ်နော်အဲ့လိုအဲ့လိုအဲ့တော့အခုဆိုရင်လည်းဒါနောက်ထပ်တစ်ဆင့်အနေနဲ့ပေါ့နော်တစ်ဆင့်အနေနဲ့ဒါအခုဆိုရင်ဒါဟိုဂျိုင်းကားတွေပေါ့နော်ဒါခီးအဝေးပြေးရှင်တွေဒါတွေကိုဘိုင်းကောင်လုပ်ဖို့နောက်ပြီးတော့ဟိုတယ်ဟိုဘိုင်းကောင်လုပ်ဖို့ဆိုတာတွေဒါထပ်ပြီးတော့လုပ်နေတာရှိတယ်။အော်ဒါနီလန်းပေါင်းစုံနဲ့လုပ်လို့ရတယ်။ပြီးတော့ခုနကပြောတဲ့ကိုယ့်ရဲ့ဖုန်းလေးဖွင့်ပြီးကိုယ့်ဘာသာကိုဒေါ်လာရေးအတွက်ကလစ်လုပ်နေလို့ရတယ်။မဒါတွေကပြည်သူအနေနဲ့ပြောတာပေါ့နော်။ပြီးရင်တစ်ဖက်ကဒီစစ်တပ်ဘက်ကလူတွေအနေနဲ့ပြောမယ်ဆိုရင်လည်းဒါကျွန်တော်တို့ပြည်သူရင်ဝင်ခေလုံးတဲ့ဟာတွေရှိတယ်ပေါ့နော်။အခုဆို14000နီးပါးလောက်ကျွန်တော်တို့တက်နေရဲပေါင်းရှိလာပြီ။ဒါပေမဲ့တချို့တွေမထွက်လာနိုင်သေးဘူးပေါ့နော်။အခြေအနေကထွက်မလာနိုင်ဘူး။ဒါဆိုရင်ကျွန်တော်တို့ကဖျဲသီးလုပ်လို့ရတယ်လीနော်။အခုလည်းပဲဖျဲသီးတွေကျွန်တော်တို့ရှိနေပြီ။ရှိနေတယ်။ဒါအကောင်ကြီးကြီးတွေတောင်ရှိနေတယ်လို့ပြောလို့ရတယ်။နော်ကျွန်တော်တို့ရှိလို့ဒီဖျဲသီးတွေရတဲ့ဆင့်သတင်းချက်လက်တွေနော်စီရေးဆိုင်ရာချက်လက်တွေဒါတွေအကုန်လုံးတောက်လျှောက်ရနေတယ်။အော်ဒီဖျဲသီးတွေရသတင်းပေးပို့မှုကြောင့်ပဲကျွန်တော်တို့တချို့တော့ဒါပြည်သူတွေရဲ့အသက်အိုးအိမ်စီးတွေကိုကာကွယ်လိုက်နိုင်တာတွေလည်းရှိသလိုအဲတချို့တော့ကျွန်တော်တို့စီရေးပြတ်မှတ်တွေကိုလည်းတိတိမိမိကျွန်တော်တို့ဒါဆောင်ရွက်နိုင်တာတွေလည်းဒါရှိတယ်ပေါ့နော်။အော်ဒါသတင်းပေးတဲ့ကိစ္စဒါလုပ်လို့ရတယ်။အဲ့ဒါအပြင်ပြအထက်ကနေနီလန်းပေါင်းစုံနဲ့တော်လှန်နေလို့ရတယ်။ခုနကရှေ့မှာကျွန်တော်ပြောခဲ့တဲ့ကိစ္စတွေရှိတယ်။ကောင်းကောင်းမတိုက်ဘူးဗျာစစ်ကို။နော်ဒီလိုပြစ်ခိုင်းတယ်ဒီလိုမပြစ်ဘူးဟိုဘက်ကိုချော်ပြစ်မယ်ဗျာ။နော်ဒီလိုမျိုးလည်းလုပ်လို့ရတယ်။အဲအဲ့လိုပဲကျွန်တော်တို့အခြားသောနီးနဲ့ပေါ့ဗျာ။ကိုယ်အလုပ်တစ်ခုခိုင်းမယ်။အဲ့ဒီလုပ်ကိုကောင်းကောင်းမလုပ်ဘူး။နော်အချိန်ဆွဲမယ်။နော်အဲ့လိုပဲနောက်ပြီးတချို့ဆိုအခုဆိုလဲဒါလေရင်စီတွေပါတယ်အခုထုတ်လုံမယ်တွေပါတယ်လေရင်စီဝယ်မရတော့ထုတ်လုံမယ်တွေပါတယ်လဲကြားလာတယ်အော်လေရင်စီထုတ်တဲ့အထဲမှာဘာမှမဟုတ်ဘူးကျွန်တော်တို့ကမ်မီကယ်လေးတစ်ဆက်လေးသွားရောလာရုံပဲရှင်းရှင်းလေးပဲအော်ဒါဟာလဲပဲဒါတက်တွင်းရနေပြီးတော့ဒါတနည်းနည်းနဲ့ဒါအာနာပုံကန်နဲ့နေအာနာဖီဆန်နဲ့နေပေါ့ဒါတွေလဲဒါလုတ်လို့ရတယ်ပေါ့နော်အဲအဲ့အဲ့တော့ဆိုလိုတာအဲ့ဒါတွေလဲကျွန်တော်ထင်တာတော့အခုလောလောဆယ်တည်းဖြစ်နေပြီဗျာနော်ခုနကစစ်တက်ထဲမှာစစ်တက်ထဲမှာအာနာဖီဆန်မှုမျိုးစုံရှိတဲ့ထဲမှာကျွန်တော်ခုနကပြောတဲ့နီးနာတွေအကုန်လုံးကတော့ဖြစ်နေပြီပေါ့နော်ဒါပေမဲ့အဲ့ထက်အဆင့်မြင့်တဲ့နောက်နှစ်ခုရှိသေးတယ်ပေါ့နော်အဲ့ဒါကတော့ဘာလဲဆိုတော့ဒီ fight back ပေါ့ကိုတက်ရင်တက်ဖွဲ့တတွင်းမှာ ਉਹ ပဲတနက်ပြောင်းလုံးဝပြန်လှည့်လိုက်တာပေါ့နော်ပြည်သူဘက်ကမလှည့်တော့ဘူးမလှည့်ပဲနဲ့ကို့အမိန်ပေးတဲ့နော်အထက်ရာရှိဘက်ကိုတနက်ပြောင်းလှည့်လိုက်တာပြီးတော့ပြန်ပြီးတော့ဒီကို့အမိန်ပေးတဲ့အထက်ရာရှိကိုပြန်ပြီးတော့ဖြီဆန်ပြီးတော့သူ့ကိုသူ့ဘက်ကိုတနက်ပြောင်းပြောင်းပြန်လှည့်တာ fight back လို့ကျွန်တော်တို့ပြောတာပေါ့နော်ဒါမျိုးတွေလည်းဒါဖြစ်လာနိုင်ကြအများကြီးရှိတယ်ဖြစ်လဲဖြစ်နေပြီလို့လည်းကျွန်တော်ကတော့နားလဲတယ်နော်တချို့နေရာတွေမှာတက်ရင်တက်ဖွဲ့လိုက်တယ်ကျွန်တော်တို့အဲပြည်သူရင်ခိုးလုံတာတွေပြည့်တဲ့အခါမှာအထက်အရာရှိနဲ့ကျွန်တော်တို့သူတို့ကတော့ရန်ဖြစ်တယ်ပါညာပေါ့နော်အဲတက်ရာရှိကိုပြန်ပြီးတော့ပြစ်တာတွေပဲဒါမျိုးတွေလည်းရှိလာပြီပေါ့နော်ဒါ fight back တွေဒါရှိလာနိုင်တယ်ပြီးနောက်တစ်ခုကတော့အမြင့်ဆုံးအဆင့်ပေါ့နော်ကျွန်တော်တို့ Palace အင်္ဂလိပ်လိုဆို Palace Coup လို့ခေါ်တာပေါ့နော်သူတို့အတွင်းထဲမှာဟိုပဲဒါအာဏာပြန်သိမ်းလိုက်တာမျိုးပေါ့နော်အဲ့ဒါတကယ်ယုံလားမင်းအောင်လိုက်ရဲ့နောက်ကလူတွေကအဲ့လိုအာဏာပြန်သိမ်းနိုင်လိမ့်မယ်လို့ကိုနေဖုန်းလည်းယုံလားကျွန်တော်ထင်တာတော့ဟိုယုံတာမယုံတာတဲ့ဖြစ်နိုင်ကြတော့ရှိတယ်အဲ့ဒီပြင်ခုနပြီးခဲ့တဲ့ကိစ္စတွေပေါ့နော်ဒါမိုးမြင့်ထွန်းတို့ဘာလို့ကိစ္စဆိုဒါတို့မီဒီယာပေါ်မှာတို့ပြောတာတော့ဒါအကျဉ်းပြတ်ခြားစားတဲ့ဘာညာပေါ့နော်ဒါပေမဲ့ကျွန်တော်ထင်တယ်အခြားသောအကြောင်းအရာတွေလည်းရှိမယ်လို့ထင်တယ်ပေါ့ပြောချင်တာကမင်းအွန်လိုင်းကလည်းကျွန်တော်တို့တွေးတယ်လို့သူလည်းတွေးမယ်ထင်ပါတယ်ငါ့ကိုတော့လာပြီးဟိုလူစုပြီးတော့ငါ့ကိုတော့ပြန်ပြီးတော့အာနာသိရင်တော့ဒုက္ခပဲအဲ့တော့ကြမလို့တချို့သောသူတွေကိုတော့ရှင်းလာမှဖြစ်မယ်ဆိုပြီးတော့တို့ထဲမှာဒီဖြုတ်ထုတ်အဲဖန်ဆိုတဲ့ကိစ္စတွေဒါလှုပ်လာတယ်ပေါ့နော်အဲ့တော့ပြောချင်တာကဒီအားဖြစ်နိုင်ခြေရှိတယ်ဒါ possibility ပဲเนาะအဲ့တော့ 100% တော့ဖြစ်မယ်လို့တော့ဘယ်သူမှတီးကြမှာပြောနိုင်မယ်မဲ့ဖြစ်နိုင်ခြေရှိတယ်ဒါကိုလည်းမင်းအွန်လိုင်းကကြောက်ပုံပေါ်တယ်အဲ့တော့ကြောင့်မလို့သူရှင်းနေရှင်းနေတဲ့လူတွေလည်းဒါသူ့ထဲမှာပဲဒါရှင်းနေတာမျိုးတွေလည်းကျွန်တော်တို့ဒါတွေ့ရတယ်လို့ကျွန်တော်ဒီလိုပဲပြောချင်တယ်ဟုတ်ဟုတ်တယ်အခုရက်ပိုင်းမှာပဲဒီမပခဒီတိုင်မူလားမပခဟိုပူချုပ်ဒီကိုကိုမောင်အခုရက်ပိုင်းမှာပဲဒါ1000နှစ်ထပ်ချလိုက်တယ်ဆိုတော့သူတို့အချင်းချင်းတွေထဲမှာဒါတကယ်ဟိုပေါ့နော်ဟိုကြီးမားတဲ့ဟိုပြစ်ဒဏ်တွေရောအထောင်ဒဏ်တွေရောပေးနေတယ်ဆိုတော့ကျွန်တော်တို့တချို့သတင်းတွေဆိုလို့ရှိရင်လည်းဒါမိုးမြင့်ထွန်းလို့ပါဆိုလည်းသူဒါကြိုပြီးတော့ဒီအာဂရိကိစ္စကိုအကြောင်းပြပြီးကြိုးရှင်းထားတဲ့အဲသဘောမျိုးတွေလည်းအာဂရိလိုက်စားရလို့ရှင်းနေဆိုသူ့ကိုသူရင်ရှင်းရမှာလေဗျာနော်သူ့မိသားစုတွေသူ့မိမသူ့မိသားစုဝင်တဲ့အကုန်လုံးဘာအာဂရိနဲ့ကင်းလို့လဲအဲ့တော့ဟိုဆိုလိုတာကတကိုးကြီးကတကိုးလေးကိုဖမ်းတဲ့အကွက်တွေပါဒါတွေရတယ်နော်ဟုတ်ကဲ့ပါအဲ့တော့ဟိုပြန်ချုပ်ရလို့ရှင်အဲ့တော့ကျွန်တော်တို့ကဟိုမင်းအောင်လိုင်းကတော့ရှေ့မှာကိုနေဖုန်းလည်းပြောခဲ့သလိုပဲတေပေါ်တော့ညှိနေပြီเนาะအကုန်လုံးတိုင်းရင်သား
ဒီတချို့အဖွဲ့အစည်းတွေရောပါတီတွေရောနောက်ထပ်ကြံတဲ့ဒီအိန္ဒိချင်းတွေပါသူကမချမ်းအကုန်လုံးလိုက်သိပေါ်ညှိတာအဲ့တော့အဲ့လိုတွေညှိလာတော့ဆိုလိုတာကအဲ့မင်းအောင်နိုင်တဲ့ဒီအမှုတွဲမခံဘူးဆိုလို့ရှိရင်တော့တည်ရွားပြီဒါဒီရှေ့မှာကိုနေဖုံးလက်ပြောခဲ့တဲ့အာနာဖီဆန်မှုလောက်တဲ့ပုံစံအမျိုးမျိုးရှိတယ်ကျွန်တော်ထင်တယ်ဒါတွေကိုလုံးမတာလေတော့မင်းအောင်နိုင်တဲ့အမှုတွဲမခံဘဲအခြေအနေရှိတယ်အဲ့လိုမှမဟုတ်ရင်တော့ဟိုတော်လိုင်းကြီးအလွန်ကာလမှာပြည်သူတွေရဲ့ဒီပြစ်ဒဏ်စီရင်ခံမှုတွေမှာမင်းအောင်နိုင်တဲ့ဒီကွာအပေါင်းပါတွေကတော့အမှုတွဲခံရမှာတေးကြတယ်ဗျာအရှိတ်ဘတ်တော့ပြောခဲ့တဲ့ဒီ DJ ပေါ့နော် Transitional Justice ဆိုတော့လည်းတစ်ချိန်ကျရင်ရောက်လာမယ်အဲ့ကာလပေါ့နော်အဲရောက်လာတဲ့အခါကျရင်တော့ကွနာကပြောတဲ့သူနဲ့သူတော့တွဲထားတဲ့လူတွေသူတေးပေါ်ညှိထားတဲ့လူတွေပေါ့ဒီလူတွေကတော့တစုံတရာအနေနဲ့တော့အမှုတွဲအနေနဲ့ဒါပါလာမှာပေါ့နော်အဲ့တော့အခုတည်းကကျွန်တော်တို့ကစဉ်းစားကြချိန်တန်ပြီးဆုံးဖြတ်ကြချိန်တန်ပြီးနော်ဟိုပြောင်းလှည့်ကြချိန်တန်ပြီးပေါ့ဗျာနော်ပြောင်းလှည့်ကြချိန်တန်ပြီးဘာလို့လဲဆိုတော့ဒီတိုင်းသာဆက်ပြီးတော့အမှန်တရားကိုမသိမြင်မဲနဲ့တော့ပြည်သူဘက်ကိုပြည်သူကိုရန်သူလိုသဘောထားပြီးတော့လုပ်နေတဲ့များကာလာပတ်လုံးတော့တစ်ချိန်ချိန်ကြရင်တော့ဒီမင်းအောင်လိုင်းနဲ့အတူနော်သူနဲ့အတူတရားတေရင်းနဲ့ကိုဆင်းရမယ်နေထားမျိုးပဲဒါရောက်နိုင်မယ်နော်အဲ့တော့ကြောင့်မကျွန်တော်ကတော့အကုန်လုံးကိုပြောချင်တယ်နော်သူနဲ့တွားပြီးတွေ့နေတဲ့တိုင်းသာခေါင်းဆောင်ဆိုသူတွေရောပေါ့ဗျာနော်နော်ဆိုးကောပါနော်တကယ်ကြတော့တိုင်းသာခေါင်းဆောင်လို့တော့မတုံးထိုက်ပါဘူးနော်အဲ့ဒီလိုလူမျိုးတွေရောနောက်ပြီးတော့ဟိုအရမလားဒီအရမလားစသဖြင့်ပေါ့နော်ဒီအကျိုးမျှော်ပြီးတော့ဒီသူနဲ့အတူပူပေါင်းနေကြတဲ့နိုင်ငံရေးသမားရောင်ရောင်တွေရောเนาะကပ်ပါးကောင်တွေရောပေါ့เนาะဒီလိုလူတွေရောနောက်အထူးသဖြင့်တော့ဒီတိုင်းရင်းတပ်ဖွဲ့မှာရှိနေတဲ့เนาะတပ်မတော်သားတွေရဲတပ်ဖွဲ့ဝင်တွေဒီလူတွေအကုန်လုံးလဲဒါအမှုတွဲခံရခြင်းရနေပြီးတော့ကင်းလွတ်အောင်ခုနကကျွန်တော်ပြောတဲ့နီလန်ပေါင်းစုံနဲ့ကျွန်တော်တို့အာနာဖီဆန်ဖို့လိုတယ်နောက်ဆုံးအဆင့်တော့ဒါပြည်သူ့ချင်းကိုခိုလုံပြီးတော့တော်လှန်ရေးနဲ့ပူပေါင်းကြဖို့လိုတယ်ဆိုတာလေးတိုက်တွန်းချင်ပါတယ်ကျေးဇူးပါဗျအခုတစ်ပတ်တော့ကျွန်တော်တို့မှန်ကူကွာများအစီအစဉ်ကိုဒီမှာပဲဆုံးသတ်လိုက်ပါမယ်ပါဝင်ဆွေးနွေးပေးတဲ့အတွက်လည်းပဲကိုနေဖုံးလက်ကိုအထူးပဲကျေးဇူးတင်ပါတယ်ဗျဟုတ်ကျွန်တော်လည်းကျေးဇူးတင်ပါတယ်နေဦးမှန်ကူကွာများအစီအစဉ်ကိုစောင့်မျှော်ကြည့်ရှုနေကြတဲ့မိဘပြည်သူများအနေနဲ့လည်းပဲနောက်လာမယ့်အပတ်စဉ်တွေမှာနေဦးတော်လှန်ရေးကြီးရဲ့အခြေအနေတွေကိုဘယ်လိုသုံးသပ်တင်ဆက်ပေးသွားမယ်ဆိုတာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းလိုက်ပါတယ်အစီအစဉ်ကိုအစားဆုံးကြည့်ရှုပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ